င်္ဂလာပါရှင် MMI Nine YouTube Channel ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဒီတစ်ပတ်တော့ကျွန်တော်ကခြာစံချက်ချက်နီးလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ခြာစံချက်ချက်နီးလေးတွေကိုပြောပြပေးရင်လည်းကိုရီးယားစလုံးလေးတွေကိုအတူတူလေ့လာဖို့ဖိတ်ခေါ်ပြရစီနော်ခြာစံချက်ချက်တက်ကမှာအဓိကဖြစ်တဲ့စံခြာစံကိုအရင်ဆုံးရေးစိမ့်ထားပါမယ်ပြီးတော့ဒီမှာပါဝင်မဲ့အသားတူမိုချပန်းချောက်နောက်ပဲလိတ်တွေကိုကျွန်တော်တို့ရေးစိမ့်ထားမှာဖြစ်ပါတယ်ဒီပါဝင်ပစ္စည်းလေးတွေကိုပြင်ဆင်ထားပါမယ်ရှင်ခြာစံချက်ကိုတချို့ကကြက်ပါးကိုအသုံးပြုပေမဲ့ကျွမ်းကတော့ကြက်အယိုးစတာပုံသဘောကြတဲ့အတွက်အယိုးကိုအသုံးပြုမှာဖြစ်ပါတယ်အဲ့တော့ကြက်ယိုးကိုကျွမ်းတို့အရင်ဆုံးပြုတ်ဖို့အတွက်စနွင်းမှုတ်နေပါမယ်စနွင်းအနေငယ်ရဲ့ပြီးတော့စားအနေငယ်ရဲ့ထည့်ပြီးတော့ကျွမ်းတို့အသားထဲကိုစိတ်ဝင်အောင်နေထားပါမယ်ရှင်အဲ့ဒီကြက်ယိုးကိုကျွန်တော်ပြုတ်ပြစ်ပါမယ်။တစ်ချက်တစ်ထိထားမှာကအဲ့ဒီပြုတ်ပြစ်တဲ့ပြုတ်ရည်ကိုကျွန်တော်ပြန်မယူပါဘူးเนาะ။ဘာဖြစ်လို့ဆိုတော့ကြက်ယိုးမှာရှိတဲ့အကြီးအရွယ်တွေအညီအနက်တွေထွက်သွားအောင်လို့ပြုတ်ပြစ်ခြင်းဖြစ်ပါတယ်။ပြီးရင်တော့ကြက်ယိုးပြုတ်တဲ့ကိုဂျင်းချက်သွန်ဖြူထည့်ပြီးတော့ပြုတ်ပြီးပါမယ်။အနံလေးမွှေးလာအောင်လို့ပါเนาะ။အဲ့လိုပြုတ်ထားတဲ့အချိန်မှာကျွန်တော်ကကြာစံကိုကိုအနေတော်ပေါ့နော်စားလို့အဆင်ပြေမဲ့အနေထားလေးတွေဖြန့်ထားပေးပါရှင်ကြေးရိုးလေးကပြုတ်ထားတာပွက်ပွက်ဆူလာပြီဆိုလို့ရှိရင်ကျွန်တော်လိုအပ်တဲ့ဒီစက်သားကိုပေါ့နော်ကြေးရိုးလေးကိုကျွန်တော်စီတက်ဖို့အတွက်ချက်သွန်ဖြူချက်သွန်နီပြင်ဆင်ပါမယ်ချက်သွန်ဖြူချက်သွန်နီလေးတွေကိုကျွန်တော်နုတ်နုတ်လေးစဉ်းစားပေးပါနော်ယိုးလေးတွေစီတက်ဖို့အတွက်စီနှဲငယ်ထည့်ပါမယ်ပြီးပြီဆိုလို့ရှင်เนาะအဲ့ဒီစီလေးမွှေးလာပြီးပူလာပြီဆိုလို့ရှင်เนาะကျွန်တော်ကဒီခုနကနုတ်နုတ်စင်ထားတဲ့ချက်သွန်ဖြူချက်သွန်လေးတွေကိုထည့်ပြီးတော့စီမွှေးလေးတက်ပါမယ်เนาะတက်တဲ့ခါမှာစနေမုတ်အနေငယ်အယောင်တင်မုတ်အနေငယ်ကိုထည့်ပြီးတော့စီတက်ပေးရပါမယ်အဲ့ဒီအချိန်မှာအယောင်တင်မုတ်ကမိမိလိုတလောက်ထည့်ပြီးစီတက်ပါနော်ကြာစံချက်ကိုအယောင်ရဲရဲလေးနဲ့လှခြင်းနဲ့ဆိုရင်တော့အယောင်တင်မုတ်ကိုမြများလေးထည့်ပေးပါအစီအောင်ဝင့်နေတာကိုသိမ့်မကြိုက်ဘူးဆိုရင်တော့အယောင်တင်မုတ်ကို short ထည့်လို့ရပါတယ်ပြီးပြီဆိုရင်ခုနပြုတ်ထားတဲ့ကြက်သားပြုတ်ထဲကကြက်ယိုးလေးပေါ့နော်ပြန်ဆယ်ပြီးတော့စီတက်မှာဖြစ်ပါတယ်တက်တဲ့ခါမှာမှွေးနေဖို့အတွက်ကျွန်တော်ငံပြာရည်လေးအနေငယ်ထည့်ပြီးစီတက်ပေးပါငံပြာရည်ကအရသာကိုလည်းထူချစေပြီးတော့အနံ့လေးကိုလည်းမှွေးစီပါရနော်ပြီးရင်တော့စူအောင်တည်ထားတဲ့ရင်တွေးတဲ့ကိုခုနကသသားစီတက်ထားတာလေးကိုထည့်ပါမယ်အဲ့ဒီကမှာပုံစံလေးကဘယ်လိုလေးဖြစ်သွားလဲဆိုတော့ဒီရေတဲကိုပေါ့နော်စသားစီတက်ထားတာတွေထဲတော့စပားဟင်းပုံစံမျိုးလေးပေါ့အဲ့လိုမျိုးလေးဖြစ်သွားတာပေါ့နော်နောက်ပြီးတော့ကြက်ဥပြင်ဆင်ပါမယ်ကြက်ဥကိုခောက်ထားပေးပါရေလေးပွပွဆူလာပြီဆိုလို့ရှိရင်ကျွားတို့ကခုနကအရန်တင်းလောက်ထားတဲ့မိုးချောက်ပန်းချောက်တို့အသားတူတို့နောက်ပဲလိတ်တို့ကိုထည့်ပေးပါလေးပွက်ပွက်ဆူလာပြီဆိုလို့ရှိရင်အချူရတာလေးလေးဖို့အတွက်ချက်သွန်နီဦးလေးတွေထည့်ပေးပါပြီးရင်တော့အပေါ့ငံအနေနဲ့စာအသားမုတ်တကြားအနေငယ်ထည့်ပေးပါရှင်
cuma kalau di mana cuma kau mahu mahu no, tamu neve, tamu ye, tercah ye bete biro, cerita cepai. Pawan bersih lede, nubi itu abis solusi no, nasi mah, cajan lih sengtara lihu teba me. Nong yuk kamu li, tebi bano. Yuk kamu li ka, bubu sesali ne, pumui li pi bo dua, tebi jem cepare. Hi uli ada toli go, popo li sula babi she. Popo suli de ni thamabe, jawaru a. Kuna kau thade, je uli li go, ni li li pi anglo, si si le si ne, tebi amap cepare. Je uli le tebi dua bi solusi no, anang ya dana, bi bi zone, jasan jeli dekwe ya dua bi cepare. Mimi ne tetelu. Jenisemi tangsam naik mabisnya. Di ni tu kalau terlalu babi no, nampi di mana? Di depan bumi saya mesti abu kau ni season ini terlalu kebau me. Jangan lupa channel ini go like and subscribe untuk abu alung go tangsu cemarai sih. Alung jisu cemarai.